ီအတိုင်းပြစ်လိုက်တာနဲ့အပင်ပေါက်လာဖို့အတွက်ကောင်းကောင်းမဲ့နေတဲ့ခရမ်းချင်းသီးဖြစ်ဖို့နဲ့နေရောင်ကောင်းကောင်းရတဲ့နေပြင်ဖြစ်နေဖို့တော့လိုတယ် Little Forest မှာလက်ပန်းကိုရောက်တော့ကားရက်ပြီးနားဖို့ပြင်ကြတယ်လမ်းဘေးတစ်လျှောက်စီထမင်းနဲ့ငါးကလေးကြော်တွေတန်းစီနေတာကိုကြည့်ပြီးတဲဥကတပြုံးပြုံးဖြစ်နေတယ်ကျမကဩဇာသီးစီမြောက်သေးပဲသူကတော့သူ့စီထမင်းစီရောက်နေပြီလေကားကိုလမ်းပြီးချပြီးအစိန်လျှော့မောင်းလိုက်တော့ဆိုင်တွေစီကစပွဲထိုးကောင်လေးတွေကလူခေါ်ဖို့အလူအယက်ဝိုင်းလာကြတယ်တက်ရက်ပြီးရှင်းရှင်းလင်းလင်းရှိတဲ့ဆိုင်တဆိုင်ရှိမှကားကိုရက်လိုက်တယ်ကျမကအရင်ဆင်းပြီးမှတဲဦးကနောက်ကလိုက်ဆင်းလာတယ်နေကမျက်မှန်တထားပေမဲ့မင်းသမီးပြည့်ဝတီဆိုတာတော့လူတိုင်းသိနေတာမို့တဲဦးဆင်းလာတော့အနီးအနားတဝိုက်လွတ်လွတ်ခတ်ခတ်ဖြစ်သွားတယ်တဲဦးကိုဆိုင်ထဲထားခဲ့ပြီးမှကျမကစီထမင်းတဲရီစီသွားလိုက်တယ်တငွေငွေတထောင်ထောင်ထားနေတဲ့စီထမင်းလင်ပန်းကြီးရီစီကမွေးရနံကသူတို့အနာမရောက်ခင်ကလေးကကျမကိုကြိုလင့်နေကြတယ်ကျမတို့ငငယ်ကစားခဲ့ရတဲ့မြက်ရာရွက်ပေါ်တင်ပြီးရောင်းချတဲ့ကောင်းငင်းပေါင်းနဲ့စီထမင်းနံဖြူလေးကိုသတိရသွားမိတယ်ခုလိုပလတ်စတစ်တွေမပေါ်များသေးတဲ့ကာလမို့ဘာဝဝဲဖက်နဲ့ထုတ်ပေးတဲ့ဒလေးရဲ့ချစ်စရာကောင်းပွန်ကိုတွေးမိလို့လမ်းလျှောက်နေရင်ပြုံးလိုက်မိသေးတယ်တာငါထုတ်ပိုးပေးတဲ့အင်ဖက်အကြီးကြီးတွေရဲ့ခက်ချက်ချင်းအထီအတွေ့ကိုပါလွမ်းသလိုလိုဖြစ်လာတယ်အလူအရက်ခွန်နေကြတဲ့စီသမင်းတဲရီကြားတဲ့ကတနခါရီဖွေးနေအောင်လိန်ထားတဲ့ခဝဝအန်တီကြီးစီခြေကိုလမ်းလိုက်တယ်မင်းသမီးနဲ့အတူတူလာတာလားမင်းသမီးတငယ်ချင်းလားဟုတ်ကဲ့အကြီးပို့ထည့်ပေးလိုက်တယ်နော်ကျေးဇူးတင်ပါတယ်ရှင်ဓာတ်ပုံလာရိုက်လို့ရလားအမအနီးအနားကငါးကလေးကြော်ရောင်းတဲ့မင်းကလေးအုပ်စုကကျမကိုတူတူကပ်မိပါတယ်တဲဦးနဲ့ခရီးသွားဖြစ်တိုင်းကျမကြုံရတဲ့အခက်ကအဲ့ဒါပါပဲလူတွေနဲ့တွေ့ရတာကိုစိတ်ကုံပင်ပန်းတက်တဲ့ကျမကလူအများကြီးတိကျခင်ကြတဲ့မင်းသမီးနဲ့တငယ်ချင်းဖြစ်နေတော့လူရှောင်ဖို့ကိစ္စဟာဘယ်တော့ကမှမအောင်မြင်ခဲ့ပါဘူးအထူးသဖြင့်နေမျိုးတွေစီခရီးထွက်တဲ့အခါလူတွေဝိုင်းအောင်လာကြတပုံရိုက်ကြတာကိုပိုပြီးကြုံရတတ်ပါတယ်အခုလဲတဲဦးနဲ့တပုံအတူရိုက်ဖို့လာပြောကြတဲ့လူအုပ်ကြတဲ့ကျမရောက်နေပြန်ပါတယ်အမမင်းသမီးကိုမေးလိုက်အောင်နော်သူရိုက်ခွင့်ပင်းရင်လက်လမ်းပြလိုက်မယ်အမမင်းသမီးကိုမေးလိုက်အောင်မယ်နော်သူရိုက်ခွင့်ပင်းရင်လက်လမ်းပြလိုက်မယ်ကိုယ်တဘောနဲ့ကိုဆိုရိုက်လို့မရဘူးလို့တခါတည်းပြောခဲလိုက်ချင်တာပါဒါပေမဲ့တဲဦးရဲ့နေရာကိုကာကွယ်ရမှာမို့အလိုက်သင့်ပြန်ပြောလိုက်ရတယ်တခြားတစ်ဖက်မှာဆိုလဲလူတယောက်ရဲ့ပုဂ္ဂလိကလွတ်လပ်မှုဆိုတာတဲဦးရိုးစီမှာအမတန်မှကိုနေပါတယ်လို့မြင်တယ်သူတို့မှာကျမတို့နဲ့ဤတူလွတ်လပ်ခွင့်ရှိပေမဲ့သူတို့လွတ်လပ်ခွင့်မှာကအများဝင်ရောက်ဖို့ခွင့်ပြုထားရတဲ့အကန့်တွေရှိနေတယ်အခုဆိုရင်ပဲတဲဦးတယောက်ကားမောင်းလာလို့ပင်ပန်းနေပေမဲ့ပရိသတ်ခွင့်တောင်းတော့အနည်းဆုံးပြုံးပြီးတော့ပဲဖြစ်ဖြစ်ဆယ်ပီပုံတွေရိုက်ပေးရအောင်မယ်မင်းသမီးမားနေတယ်ထင်တယ်အတန်ကြားရလက်ကြည့်လိုက်ကြတော့တဲဦးကိုတွေ့လိုက်ရတယ်ကျမအနားမှာဝိုင်းအောင်နေတဲ့လူအုပ်ကချက်ချင်းဆိုသလိုတဲဦးဘက်ဦးလက်ကုန်ကြတယ်စာကလေးတိုက်လို့ပလောညံနေတဲ့လူအုပ်ကြီးထဲမှာတဲဦးတယောက်အပြုံးမပြတ်ရှိနေနိုင်ခြင်းကိုရကြည့်နေမိတယ်ခုလိုအဖြစ်ပြက်ဟာအထူးဆန်းမဟုတ်တော့ပေမဲ့ကျမအတွက်တော့ဘယ်တော့မှအသားကျမသွားတဲ့ဖြစ်စဉ်ပါပဲမင်းသားမင်းသမီးတွေထင်ပေါ်ကြော်ကြားသူတွေနဲ့ဘာလို့ဓာတ်ပုံအတူတွဲရိုက်ကြချင်မှန်းကျမနားမလဲဘူး။က
ချစ်ခင်စိတ်ကြောက်လားဒါမှမဟုတ်ဒီလူနဲ့ငါနဲ့တွေ့ခဲ့တယ်ဆိုတဲ့ကြားဝချင်းစိတ်လားဆိုတာကျမမသေးခွဲဘူးဒါပေမဲ့လူတွေမှာကြားဝချင်းစိတ်ကပိုများမယ်လို့ကျမထင်တယ်တပေါ်အတူတွဲရိုက်ကြပြီးပြန်လာတော့ဝယ်ထားတဲ့စီထမင်းတောင်ခဏနွေးပဲရှိတော့တယ်။ကျမကိုလက်ချိတ်ပြီးတဲဦးကဆိုင်ထဲကိုဝင်လာတယ်။သူ့တကိုယ်လုံးကိုမီတွဲပြီးလိုက်လာလို့လက်တစ်ဖက်ကစီထမင်းထုပ်ကိုကင်ထားပြီးတဲဦးချိတ်ထားတဲ့ကြံလက်တစ်ဖက်ကိုလည်းထောင်ပေးထားရသေးတယ်။နင်ဒီလူအုပ်ကြညနေလို့ငါကဲတင်ပေးလိုက်တာဒီကထွက်ရင်ပြီအထိပဲနေပဲကောင်းမောင်းတော့ဖြစ်ရချီသေးရဲ့အဲ့ဒီလူအုပ်ကဘသူလူအုပ်လဲမိယာနဲ့မိယာနဲ့ဖေယာနဲ့ okay ချွေးတဲ့နေရာမှာတင်နန်းဖွင့်စားလို့ရတဲ့အထီးသေးဦးကထူးချွန်ပါတယ်တမင်လှုပ်ယူတာမျိုးမဟုတ်ဘဲနဲ့ပင်ကိုဟန်ကိုကချွေးနှွေးတတ်သူပါစကားပြောတဲ့အခါချိုတာပေါ့ပါတဲ့အပြင်မျက်နှာကြအလတ်ဟာလည်းတစ်ဖက်လူကိုဆွဲဆောင်ထားနိုင်သူမို့ချွဲနှက်လိုက်တဲ့အခါတစ်ဖက်လူရဲ့တမတ်တွေကိုရိုင်းစေနိုင်ပါတယ်။ girlfriend တိုက်အပြည့်ရှိတဲ့ပြည့်ဝတည်ဆိုရင်မမားနိုင်ပါဘူး။ဒါပေမဲ့ဘာဖြစ်လို့အသေးကွဲသမားဖြစ်သွားရသလဲကျမလည်းမသိတော့ဘူး။ဆိုင်ထဲအတွင်းကြပြီးရှင်းရှင်းလင်းလင်းလည်းရှိရဲ့တောက်ကခုံဝိုင်းမှနဲ့ရောက်အတူထိုင်လိုက်ကြတယ်နွားနို့နှစ်ခွက်စီနဲ့ဆိုင်မှာရနိုင်မဲ့မုတ်တွေကိုခြောက်ခိုင်းလိုက်တယ်ဘိုက်ထဲလဲတိတ်ပြီးစာလောင်လာတာမဟုတ်တာမို့ကျမအတွက်တော့နွားနို့တစ်ခွက်နဲ့မုတ်တစ်ခုလောက်ဆိုရင်ပဲလုံလောက်ပြီတဲဦးကိုကြည့်လိုက်တော့စီထမင်းနဲ့ငါးလေးကျော်ကိုအာရပါရပလုတ်ပလောင်စားနေတယ်တဲဦးဟာအစားကောင်းကိုတိတ်ကြိုက်ပြီးအစားအတော့စားနေရတာကိုခုံမင်းနေတော်ရုံအစင်မပြေတာမျိုးဆိုအစားနဲ့တင်ခြေဖြတ်နိုင်တဲ့သူမျိုးမင်းသမီးဖြစ်နေလို့ဝိတ်ထင်းရတယ်ဆိုတာတဲဦးကဘာမှမရှိဘူးဖျားပေးရဲ့လက်ဆောင်လို့သူပြောတယ်လို့ပဲတဲဦးဟာဘလောက်ဆဆမဝတော့ကိုခန္ဓာမျိုးကိုပိုင်ထားသူလက်ချင်ကံပုံမှန်လုပ်ပြီးသူစားချင်ရာတွေကိုမစတော့မဆုတ်စားခဲ့တာအခုအထိပါပဲဒေါ်ပြည့်ဝတီလို့ထင်တာမှန်သွားတာပဲအတန်လာရစီကျမတို့နှစ်ယောက်လုံးလဲကြည့်လိုက်တဲ့အခါဒါရိုက်တာမင်းသစ်ကိုတွေ့လိုက်ရတယ်စီမလိန်ထားလို့အနှဲငယ်ဖွာနေတဲ့သဘင်တွေကကွက်ကြားဖြစ်နေတဲ့သဘင်ဖြူတွေရဲ့ရေလိုက်ဝင်းခနဲ့ဖြစ်သွားတဲ့ငွေသွားတစ်ချောင်းရေကအရင်အတိုင်းမပြောင်းမလဲရှိနေတုံးပဲဆရာမတွေ့တာကြပြီနော်အေးဟာအတော်ပဲနှစ်ယောက်ပူကြီးတွေ့လိုက်တာကံပေးသားပဲဟေဘယ်သွားကြမလို့တော့ပြီကိုပါဆရာရောငါကပေါင်တဲကပြန်လာတာမိမစားတိလေဟိုမှာတွေ့လားဟိုဘက်ဆိုင်ရဲ့အပြင်ဝိုင်းမှာထိုင်နေတာမိမပေါ့ညွန်ပြရာကိုနှစ်ယောက်သားလမ်းကြည့်လိုက်တဲ့အခါဆရာထက်ငယ်ပုံပေါက်တဲ့အမျိုးသမီးကိုတွေ့လိုက်ရတယ်။ဆရာဒုတိယအိမ်ဆောင်ကြသွားပြီဆိုတာကိုသိခဲ့ပေမဲ့ခုမှလူချင်းတွေ့ဘူးတာပါ။ဆရာရဲ့ပထမအိမ်ဆောင်အန်တီဝိုင်းကိုတော့ကျမတို့နှစ်ဦးစလုံးရင်းနှီးပါတယ်။ဒီကိုခေါ်လိုက်လေဆရာဒါမှမဟုတ်တဲဦးတို့အဲ့ဘက်ရွှေ့လာခဲ့ရရွှေ့လာခဲ့မယ်လေ။နင်းနင်းဒီအစဉ်အတိုင်းပဲဒီအစီအစဉ်အတိုင်းပဲကောင်းတယ်ဆရာကပြောရင်းဆိုရင်ခုံပေါ်မှာအကြအနထိုင်ပြီးရင်းနှီးတစ်ခွက်ကိုငှဲ့တောက်နေတယ်။ကျမတို့နှစ်ယောက်လည်းနည်းနည်းနေရကြက်သွားတယ်။မင်းသမီးအငယ်လေးတယောက်နဲ့ဇလန်းဖြစ်တဲ့ဆိုပြီးသတင်းတွေထွက်လာခဲ့ပြီးရဲ့နောက်ဆရာနဲ့အန်တီဝိုင်းတို့ပြတ်ဆဲခဲ့ကြပေမဲ့အခုတွေ့ရတဲ့မိုးသမီးကတော့ကျမတို့သိတဲ့မင်းသမီးပေါက်ဆလေးမဟုတ်ပြန်ဘူး။ရှိရှိဝဝမတွေးဖြစ်ပဲလူဘဝဟာဒီလိုပဲကြုံရာကြပန်းလာတို့တွေးလိုက်မိသေးတယ်တဲဦးညင်ရုပ်ရှင်ပြန်မရိုက်တော့ဘူးလားညင်းကိုစောင့်နေတဲ့ဒါရိုက်တာတွေထုတ်ဝေသူတွေအများကြီးပဲတဲဦးကဘာစကားမှပြန်မပြောပဲဆရာကိုပြုံးယုံလေးပြုံးပြလိုက်ပါတယ်တဲဦးရုပ်ရှင်မရိုက်ဖြစ်တာတနည်းနီးပါးရှိခဲ့ပါပြီ
ူမတူတဲ့အလားမျိုးရှိရဲ့ပြင်ကိုပိုင်ဟန်တီဆောက်နိုင်ပြီးအရေးသွေးရှိတဲ့အမျိုးသမီးတလတ်မို့ဒီနေ့အချိန်ထိထိတ်တန့်စည်ရင်းဝင်အဖြစ်ရှိနေသေးပါဒါပေမဲ့တဲဦးရုပ်ရှင်မရိုက်တော့ပါယင်းနီကျွမ်းဝင်ရာတွေဖန်တီးကြတဲ့အနုပညာအသာပေးရုပ်ရှင်ဇလန်းတိုရီသေးသာရန်ဖန်ရခါတွေ့ရတတ်ပြီးအခြားရုပ်ရှင်တွေကျညာတွေအခြားသောအနုပညာဆိုင်ရာအစီအစဉ်တွေနဲ့ကင်းကွာခဲ့တာတော့ဒီနေ့နီးပါရှိလာပါပြီဒီအတွက်သူပေးတဲ့အကြောင်းပြချက်ကပြင်းလာလို့ဆိုတဲ့စကားပါပဲဒါပေမဲ့တဲဦးကိုစောင့်နေတဲ့ဒါရိုက်တာတွေထွက်ဝေသူတွေနဲ့ရုပ်ရှင်ကုမ္ပဏီတွေရှိနေသေးပါငါဘယ်တော့မှရုပ်ရှင်မင်းသမီးမဖြစ်ချင်ခဲ့ဘူးလို့ပြောခဲ့တဲ့တဲဦးရဲ့အောင်မြင်မှုကကျမအတွက်တော့ရည်စရာလဲကောင်းသလိုအံ့ဖွယ်တပါးလဲဖြစ်နေပါတယ်ငါတို့နောက်ဆုံးရိုက်ခဲ့တဲ့ရုပ်ရှင်ကဘယ်တော့ကလဲပြီးခဲ့တဲ့နှစ်နှစ်ကပါဆရာအေးဇညွန်းကလဲခတ်နော်ဟုတ်တယ်ဆရာအေးဟာလွမ်းစရာပဲတဲဦးနဲ့နောက်ဆုံးရိုက်ခဲ့တဲ့ရုပ်ရှင်ပြီးကြဲကကျမလဲဇညွန်းရေးသားမှုကိုရက်လိုက်ပါတယ်ကျမပေးတဲ့အကြောင်းပြချက်ကတော့တဲဦးလိုအလန်းစားမျိုးမဟုတ်ပါဘူးလူသစ်တွေနဲ့မဆက်ဆံချင်တော့လို့ဆိုတဲ့အကြောင်းပြချက်ပါတကယ်တော့ကျမတို့စီမှာရုပ်ရှင်ရပွန်ကအချင်းမြောင်းပါတယ်ဒီလိုရေးကြည့်ပြည့်နေတဲ့ရပွန်မှာကျမပေးတဲ့အကြောင်းပြချက်ကရည်စရာတောင်ကောင်းနေပါတယ်ဒါပေမဲ့ကျမဘက်ကတော့တကယ်ပဲအဲ့ဒါလိုခံစားရလို့ပါတဲဦးလိုပဲခင်ရမင်ရရုပ်ရှင်ဇာတ်ကားတူတွေအတွက်ဇညွန်ရေးပေးတာမျိုးတော့ရန်ဖန်ရန်ခါလုပ်ပါတယ်ဒါပေမဲ့ကျမကမင်းသမီးမဟုတ်တဲ့အတွက်ကျမဇညွန်ရေးမရေးကိစ္စဟာထင်တယ်လို့ပြောစမှတ်မတွင်ခဲ့ပါဘူးကျမတို့နှစ်ယောက်ပြန်တူရနာလိုက်တော့တူလို့တူလို့ဇကားတွေကအတောင်ပံတက်ပြီးထွက်လာကြပါသေးတယ်ဘယ်ထုတ်ဝေရေးဘယ်ဒါရိုက်တာဘယ်မင်းသားမင်းမင်းနဲ့အစမပြေလို့ဆိုတဲ့အပေါ်စားဆဆန်းအတင်းချင်းတွေကမကြားချင်မှအဆုံးပါပဲတချို့ကြတော့လေအောင်မြင်ချိန်မှအခြေခံတယ်လို့ထင်ကြပါတယ်အဲ့ဒါတွေအပြင်ကိုကိုနဲ့တဲဦးတို့ကကျမနောက်မှာခြေထုတ်တာဆိုတဲ့ဇလန်းတစ်တပုတ်တောင်ပါပါသေးတယ်ဒီရဝန်းရဲ့ချက်ခဲမှုကအဲ့ဒါပါပဲပြင်းလို့ဆိုပြီးတဲဦးရုပ်ရှင်မရိုက်ချင်တော့တာလူသစ်တွေနဲ့မဆက်ဆံချင်တော့လို့ဆိုပြီးကျမဇညုံမရည်တော့တာရဲ့အဓိကအချက်ကိုတော့ဘသူမှအရေးတယူမလုပ်ခဲ့ပါဘူး။ငါဒီနေ့တကားအစီအစဉ်ထားတယ်။ဖောင်ဒေးရှင်းခန့်ခိုင်နဲ့ရိုက်မယ်ဆိုအရှိတောင်အရှမှာအသာလေးပြလို့ရတယ်။မင်းသမီးဇက်မို့နင့်ကိုပဲငါမြင်နေတဲ့ဦးခက်။နင်လည်းဇညုံတွေရင်းနေသေးတယ်ဆိုတာငါသိတယ်။ငါဘက်ကထုတ်ဝေသူကိုဘာမှတော့မပြောရသေးဘူး။နင်တို့နှစ်ယောက်ဆိုရင်တော့တေချာပေါက်ခေါင်းနှိမ်မှာဘာလို့နားကြမှာလဲအရွယ်တွေအရွယ်ခေါင်းတွေနှမျောဖို့ကောင်းတယ်ကျမတို့တယောက်မျက်နှာတယောက်ကြည့်ပြီးပြုံးပြလိုက်ကြပါတယ်တဲဦးကတော့ဘလို့ဖြစ်မှန်းမသိဘူးကျမနားထဲတော့နှမျောဖို့ကောင်းတယ်ဆိုတဲ့စကားကြီးကငရိုးဆူးဆူးသလိုကန့်လန့်ကြီးဝင်ကြလာတယ်ဘာကိုနှမျောဖို့ကောင်းတာလဲလို့ကျမပြန်မေးလိုက်ခြင်းနဲ့ကျမတို့ရက်တန့်လိုက်ခြင်းကကျမတို့ရွေးချယ်မှုမဟုတ်လားအဲ့ဒါကိုအတိအမှတ်ပြုပေးရမှာမဟုတ်လားတဲဦးကိုကြည့်လိုက်တော့ခပ်ပြုံးလေးနဲ့နားထောင်နေပါတယ်မင်းသမီးဖြစ်ရခြင်းရဲ့အလိုအလျောက်တုံ့ပြန်မှုတွေရှိနေတာကောင်းလိုက်တာလို့တွေးမိရဲ့ကျမမှာတော့မင်းသမီးမဟုတ်တော့မျက်နာကခွက်ခက်နဲ့ပြတ်သွားမိသေးတယ်ဆရာရောနားဖို့အစီအစဉ်မရှိဘူးလားဟေးဘာလို့နားရမှာလဲတတလုံးဒီအနုပညာနဲ့နေနေတာတေးလဲအဲ့ဒါနဲ့ပဲတေးမှာဒါဆိုခတ်တို့ကိုစစောတေးလို့ဒါဆိုခတ်တို့ကိုစစောတေးတယ်လို့မလိုက်ပေါ့ဆရာရဲ့ဆရာမင်းထွထွက်သွားတော့တဲဦးနဲ့ကျမခဏတိတ်ဆိတ်သွားတယ်အနုပညာတစ်ခုတင်ဆက်မှုဟာအများပြည်သူခံစားဖို့ဆိုတော့ဘောင်းတစ်ခုရဲ့တရက်တည်းတတ်မှတ်မှုကနေဖန်တီးသူကိုပါအများပိုင်ပြုလုပ်ချင်လာကြတယ်။ဖန်တီးသူမှာသူ့ရဲ့ရွေးချယ်မှုနဲ့သူ့ရဲ့ကိုယ်ပိုင်လွတ်လပ်မှုရှိတယ်ဆိုတာကိုမိလျော်လာကြတယ်။
အနုပညာရှင်မှရင်ပိတ်ဆက်ရမယ်ဆိုတဲ့ဘိုးတော်ဦးလေးဖတ်သွားခက်ကဆိုရိုးတွေနဲ့ချီနောင်ထားချင်ကြတယ်ကျမကတော့ကိုကိုကိုနစ်နာသူအဖြစ်မခံနိုင်ပါဘူးကျမအစိတ်နှလုံးသားတွားနိုင်သလောက်အထိတွားနိုင်သလောက်အထိတွားခဲ့တယ်ဒါကိုရောင်းကုန်တစ်ခုလိုချပြခဲ့ပြီးအများပြည်သူကိုခံစားစေခဲ့တယ်စိတ်နှစ်သက်သူရှိခဲ့တယ်မကြိုက်နှစ်သက်သူလည်းရှိခဲ့တယ်။ဒီလောက်ပင်တော်ပြီလို့စိတ်နှလုံးကရက်တန့်ကျင်စိဖြစ်လာတဲ့အခါကျမရက်တန့်လိုက်တယ်။ကျမကပေးဆက်သူလည်းမဟုတ်ဘူး။ပေးဆက်သူလည်းမလုံနိုင်။ဒါကြောင့်ကျမကိုမျောနှင်းနေတဲ့ပရိသတ်တွေကိုလည်းအားနာစိတ်မဖြစ်ဘူး။ကျမနိုင်တဲ့လောက်ဆွမ်းတဲ့လောက်ဖန်တီးပြုတ်လုခဲ့ပြီးပြီမို့။ကျမအနာယူချိန်မှာတော့အေးအေးဆေးဆေးတက်တက်တာစွာနေချင်တယ်။ကျမပြောလိုက်တဲ့စကားကိုအခြေခံတယ်လို့သတ်မှတ်ရင်လည်းမတတ်နိုင်တော့ဘူး။သူ့ဘက်ကအဲ့လိုပြောလိုက်ရင်ကျမတို့ကခေါင်းငိတ်မယ်လို့တစ်ထစ်ချက်တွတ်ထားပုံပါပဲ။ဒါကြောင့်ခီးသွားဟန်လွဲတွေးဆောင်မှုမှတင်ဒီစကားကိုပြောထွက်ခတာပေါ့။တဲဦးကိုကြည့်လိုက်တော့ဘာမှထူပြီးခံစားရတဲ့ပုံမပေါ်ပါဘူး။တွေ့တယ်ဆုံတယ်သူတို့ရုပ်ရှင်ပြန်ရိုက်ဖို့ပြောတယ်ဆိုတာသူ့ကြောက်ကိုသူကြားကိုကြားမဲ့စကားလို့မယူထားပုံပါပဲဒါမှမဟုတ်ကျမကိုကပဲအကဲဆက်လွန်နေတာဖြစ်ပါလိမ့်မယ်ငါပြောတာနည်းနည်းလွန်သွားသလားတဲဦး노ပါ노မို့ဆိုစကားဆက်ကပြတော့ပြတ်တော့မှာမဟုတ်ဘူးအင်းသူပြောပုံကတွန်းအားပေးသလိုကြီးဖြစ်လာတော့ငါလည်းနေရမတတ်တာလားလို့ပြောလိုက်မိတာငါဒီလိုပြောမိတာတွေထင်အောင်ပါပဲအဲ့ဒီလိုကြီးပြောမိနေရှစ်ချောက်ပို့ပြီးချောက်တလွဲတွေဖြစ်တော့မှာပဲ။နင်ကဘယ်တော့ကတိခဲ့ဘူးလို့လဲလွယ်လေးရဲ့။တဲဦးပြောတော့ကျမတို့ကိုအားနာမိတယ်လို့ဖြစ်သွားတယ်။တဲဦးကကျမနဲ့ဆိုင်ဒူမှုစစံရေးမှာပို့ပြီးအားကောင်းပါတယ်။ကျမရဲ့ကတိကတ္တဇယိုက်ကြောင့်တဲဦးအနေနဲ့တဖက်သက်အပေါ်အာနာစိဖြစ်မိတာတွေလည်းရှိနိုင်ပါတယ်ဒါပေမဲ့ကျမနောက်ွယ်ရမှာပြောရပြေချောင်းပြောတာတွေလည်းရှိနိုင်ပါတယ်အဲ့လိုဖြစ်နိုင်ကြတွေကိုသိနေပေမဲ့ကျမကလည်းကိုယ်ပုံစံကိုပြောင်းဖို့အစီအစဉ်မရှိခဲ့ဘူးအဲ့ဒီအတွက်တဲဦးပေါ်တစ်သက်လုံးအာနာစိဖြစ်သွားဖို့ဆုံးဖြတ်ထားပါတယ်ငါရုပ်ရှိမရိုက်ချင်တော့ဘူးလို့ပြောခဲ့တာကိုမမီရဲမမီလာအလွယ်လေး။ကျင်းလာလို့ဆိုအေးအဲ့ဒါလေးပါတယ်။နောက်တစ်ခုကငါကိုငါနေရာဆုံးမှာတွေးနေရတာကိုမခံစားနိုင်တော့လို့။နေမမီလာညီနီလန်းရဲ့ခြေတံပထမဆုံးယုံတင်တဲ့နေ့ကိုလေ။သိတယ်။ထန်းဒါရိုက်တာနဲ့ရိုက်ခဲ့တဲ့ကားမလား။အေးဟုတ်တယ်။အဲ့နေ့ကရက်ကပ်ပတ်ပွဲပြီးအိမ်ပြန်လာတော့လမ်းမှာငါဘီနိုင်ကြညာပို့စကတ်တွေတွေ့တယ်။ YBS ကကိုထဲပေါ်မှာလဲငါမျက်နှာကြီးကိုတွေ့ပြန်တယ်။ကိုရဆိုင်ရှိကမိုးကာရွက်မှာလဲငါမျက်နှာကြီးပဲ။မတ်တိုင်မှာပန်းရောင်းတဲ့ကလေးတွေသူတို့ပန်းတွေကိုတင်ထားတာငါမျက်နှာပါတဲ့ဂျာနယ်သတင်းဂျာနယ်သတင်းစာစာရွက်ပေါ်မှာငါတော်တော်စိတ်ကုန်သွားတဲ့အလွယ်လေး။အဲ့ဒီကလေးကငါကငါချုပ်လို့မရတော့ဘူးဆိုတဲ့စိတ်ကြီးဖြစ်သွားတာလူတကာကငါ့ကိုတိနေတာပျော်ဖို့ကောင်းလားလို့နေမေးဖူးတာကိုငါသွားတွေးမိတယ်ပျော်စရာမကောင်းဘူးအလွယ်လေးတကယ်တော့အရာကြီးဟာပျော်စရာမကောင်းဘူးနေအရန်ပင်ပန်းနေလို့ဖြစ်မှာပါတဲ့ဦးပင်ပန်းချိန်မှာစိတ်ထဲရောက်လာသမျှဟာအကုန်အပြက်စီးကြီးပဲလေအဲ့ဒါလို့ဖြစ်မှာပါအေးအဲ့လိုဖြစ်မှာပါပေါ့အဲ့ဒါကိုငါကနင့်ကိုမပြောတတ်တော့ပြင်းလာလို့ဆိုပြီးပြောမိတာဖြစ်မယ်။ဒါဆိုငါအခုထိပြင်းနေသေးတယ်အလွယ်လေး။ကျမရဲ့တနာစရာမင်းသမီးလေးကိုနေသိဖို့စီထမင်းပူပူနဲ့ငါကလေးကြော်မမွားလေးတွေရှိနေတာကောင်းလိုက်တာလို့တွေးမိရဲ့။နို့မို့သားဆိုကျမအနေနဲ့လည်းသူ့ကိုတတစေမယ့်စကားတွေထက်ပို့ပြီးပြောထွက်မှာမဟုတ်တော့ဒီအတိုင်းထန်ကြီးနေုံပဲလို့ဖြစ်မှာအခုတော့ကျမအနာမှာစီထမင်းပူပူလေးတွေရှိနေလို့တော်သေးရဲ့လို့တွေးမိတယ်။ကျမရှေ့ကတိတ်ပြီးမကြွရွတော့တဲ့ငါးကလေးကြော်တကောင်ကိုတဲဦးပါဇက်တဲ့ခွန်ကျွေးလိုက်တယ်။ယူနေချင်းပူပူလေးတစ်ခွက်ကိုသူ့ရှေ့ချပေးလိုက်တယ်။
လင်းဒီလောက်ထိတော်အောင်မစူးစားခဲ့တင်ဘူးတဲဦးရဲ့ရင်ွေးချမ်းတောက်ရင်နဲ့ကျမစကားကြောင့်တဲဦးကျမစကားကြောင့်တဲဦးကတောက်လက်ဆက်ကိုရက်လိုက်ရင်နှလုံးလန့်ကြည့်ရမျက်လုံးလန်းကြည့်ရနေရာတကာမှာနင့်ပုံတွင်ရောက်လာအောင်အထီနေမတော်တင့်ခဲ့ဘူးလို့ဟင်အင်းငါအရန်ကြီးမစူးစားခဲ့ဘူးအလွယ်လေးရဲ့ဒီလိုလေးအလိုက်တင့်နေုံပဲနေခဲ့တာဇညုံထေကသာသာအတိုင်းငါအလိုက်တင့်လေးလှူရှားခဲ့တာသာသာတွေကငါ့ကိုချိန်ချောင်းနေတာလေအဲ့တော့ငါအဲ့ဒီအတိုင်းဖြစ်အောင်လိုက်လှုပ်ယုံအပြင်တခြားမရှိဘူးလေတဲဦးရဲ့အတုံးတော့ဟာကျမကောင်းကိုတစ်ခုခုနဲ့လာရိုက်ရိုက်တလို့ခံစားလိုက်ရတယ်အမတဲ့ပစ္စည်းတစ်ခုခုနဲ့မဟုတ်ပဲမိုးအပြည့်ထည့်ထားတဲ့ခေါင်းတစ်လုံးနဲ့လွဲရိုက်ခံလာရရတလို့မနာပဲနဲ့ခေါင်းတစ်ခုလုံးထူပြီးအုံသွားတလို့ခံစားလိုက်ရတယ်စာသားတွေကချင်းချောင်းနေတာဟုတ်တယ်ငါတို့နှစ်ယောက်ကိုအတွဲညီတယ်လို့လူတွေဘာလို့ပြောကြလဲငါတို့နှစ်ယောက်ပေါင်းလိုက်ရင်တစ်ခုခုတော့ဖြစ်သွားတာကြီးပဲလို့လူတွေပြောကြတာမှာအကြောင်းရင်းရှိမယ်လို့နင်မထင်ခဲ့ဘူးလားစာသားရဲ့ချင်းချောင်းမှုကိုနင်ကိုယ်တိုင်လုပ်ခဲ့တာမဟုတ်ဘူးလားအလွယ်လေးရဲ့ဒီတခါတော့ရင်းွေးချမ်းကိုတဲဦးကကျမအတွက်ငဲ့ပေးပါတယ်ငါးကလေးကြော်တကောင်ကိုကျမပါဇက်တဲခွင့်ကြွေးပါတယ်လက်ပရန်းမြုပ်ငယ်လေးရဲ့မနက်ဦးပိုင်းလေးထဲမှာအေးမြတ်လက်ဆက်ခြင်းနဲ့အတူစီထမင်းနဲ့ငါးကလေးကြော်ရနံပါရောနောပြန့်လွင့်လာတယ်ရင်ွေးငွေကြောက်လားတိတ်မကြခင်အလင်းရောင်ရောက်လာတော့မယ်မနက်ဦးပိုင်းရဲ့ရောင်နေကြောက်လားမဝေခွဲတတ်ပေမဲ့ကျမတို့နှစ်ယောက်ကလွယ်ပြီးအခြားလူတွေတွှေ့ရွှေ့လုံနေတာကိုကြည့်ပြီးဝမ်းနဲ့တလို့ဖြစ်လာတယ်။အကြောင်းရဲ့မမေရမရှိဘဲနဲ့ဝမ်းနဲ့စိတ်ဟာရိုးရိုးပေါက်ကလေးတစ်ခုလိုစိတ်စိတ်ပြီးဝင်လာတယ်။ငါပြည်ကိုဆက်သွားမှာတော့တဲဦးငါတို့ပြည်ကိုဆက်သွားမှာလို့ပြောဇညွန်းဆရာမဖြစ်နေပြီဘာလို့စကလုံးတွေကြံနေခဲ့တာလဲနင်းကိုနင်းကိုချင်းချောက်တယ်လို့ဖြစ်နေမှာဆိုလို့တဲဦးကဘာစကားမှမပြောဘဲကောင်းကိုဖြည်းဖြည်းညင်ညင်လေးခါပြတယ်ငါကြိုက်တယ်အဲ့ဒါကိုလေနင်းဇညွန်းတွေနဲ့တယောက်ဆောင်ရတာကိုလေနင်းကိုကူညီလိုက်ရတယ်လို့ခံစားရလို့ဒီစကားကြတော့ကျမအမျက်ရည်ကျသွားပါတယ်အရှိုက်ကိုထိတယ်ဆိုတဲ့စကားဟာနေရာမှန်အချိန်မှန်ရောက်လာပြီးကျမကိုငိုစေပါတယ်တဲဦးလည်းမျက်ရည်ကျလာတယ်ထိုင်သူနေပါတဲ့ခန့်ထိုင်သူနေပါတဲ့ဆိုင်ထဲမှာခုံလေးတစ်ခုမှနှစ်ဦးသားမျက်နှာချင်းဆိုင်ဆိုင်ပြီးမျက်ရည်ကျနေတဲ့မိမနှစ်ယောက်ကိုကြည့်ရတာရုပ်ရှင်ဇဝင်ခန်းတစ်ခုနဲ့တူနေပါလိမ့်မယ်အခုနေအခုအချိန်အတွက်နောက်ခံတီလုံးနလလေးတစ်ခုလောက်ကျမတောင်းတမိသွားတယ်ကျွန်တော်ရဲ့အိမ်မက်ကိုယုံကြည်ထားတဲ့အရာဟာကျွန်တော်တကယ်ဖြစ်ချင်တဲ့အိမ်မက်တစ်ခုမဟုတ်ခဲ့ဘူးနဲ့တူပါတယ်ကျွန်တော်ရဲ့အိမ်မက်လို့ယုံကြည်ထားတဲ့အရာကကျွန်တော်တကယ်ဖြစ်ချင်တဲ့အမက်ကျွန်တော်တကယ်ဖြစ်ချင်တဲ့အိမ်မက်တစ်ခုမဟုတ်ခဲ့ဘူးနဲ့တူပါတယ်ဒီပါချာဘဝဆိုတာအန်စာတုံးလေးခောက်လိုက်သလိုတလိမ့်လိမ့်နဲ့ကြုံရကြသွားတာမှတတရာရအောင်မယ်လို့ကျမထင်ပါတယ်တကယ်လက်တွေ့မှာတော့စိုက်ပျိုးမြေထဲကကောက်ပဲတိနှံတွေလိုဖြစ်နေခဲ့ရတယ်ရာသီဥထုကိုကြည့်ရတယ်မြေဩစာချိန်ဆရတယ်ပေါင်းညက်ရှင်းနေရတယ်ပေါ်မှာတက်ရတယ်အထွတ်နှုံကြည့်ရတယ်ဈေးကွက်ဝင်ဖို့စူးစားရတယ်ဒီလောက်အထီအတူတူရုံးကန်ရှင်တန်နေရင်နဲ့မှဆက်မလိုက်နိုင်တော့ပဲလမ်းတစ်ဝက်တင်တိတ်ဆုံးသွားကြတာလည်းရှိသေးတယ်ဘဝကထိုနည်း၎င်းပါပဲ